ဆင်ရွာရေတကွန်မှာရင်းနှီးတည်ဆုံခဲ့တဲ့မိန်းကလေးကိုချက်ချင်းဆယ်ယူလို့မရနိုင်တာကြောင့်လက်ကိုကျိုးနဲ့ချီပြီးတော့တရက်စာရေထဲမှာထားခဲ့ရတဲ့ဗီဒီယိုဖိုင်ကိုတင်ဆက်ပေးသွားပါမယ်။မွန်ပြည်နယ်ပေါင်မြို့နယ်ကဆင်ရွာရေတကောမှာပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကရေထဲကိုပြုတ်ကျပြီးတော့တည်ဆုံခဲ့တဲ့မမိုးစနေအသက်15နှစ်ရဲ့ရုပ်အလောင်းကိုတော့ဇူလိုင်လ22ရက်နေ့တရက်အကြာမှာမှဆယ်ယူရရှိခဲ့တာဖြစ်ပါတယ်။ကံအလွန်ဆိုးခဲ့တဲ့မမိုးစနေကကြောက်တုံးနေကြထဲမှာညံ့နေခဲ့တာဖြစ်ပြီးတော့လက်လေးသာအပေါ်ကိုပေါ်နေခဲ့တာလည်းဖြစ်ပါတယ်။ကယ်ဆယ်ရေးသမားတွေကမမိုးစနေကိုကယ်ယူဖို့အတွက်စ조사ခဲ့ပေမဲ့ခန္ဓာကိုယ်ကကြောက်တုံးနေကြမှာညံ့နေခဲ့တာကြောင့်ဆယ်ယူလို့မရခဲ့ပါဘူး။မမိုးစနေကွယ်လွန်သွားတဲ့အချိန်မှာလည်းရုပ်အလောင်းကိုနောက်နေ့မှပြန်လည်ဆယ်ယူနိုင်ဖို့အတွက်ကြောက်တုံးတွေကြားထဲကနေအပြင်မှာထွက်နေတဲ့သူမရဲ့လက်ကိုကျိုးနဲ့ချီပြီးတော့တစ်ပင်နဲ့တွဲလောင်းဆွဲခဲ့ရတာဖြစ်ပါတယ်။အသက်မရှိကွယ်လွန်သွားခဲ့ပေမဲ့သူမရဲ့ရုပ်အလောင်းကိုတော့ကျိုးနဲ့တွဲလောင်းချီထားခဲ့ရတာလည်းဖြစ်ပါတယ်။နောက်တနေ့မှနဲ့ကယ်ဆယ်ရေးသမားတွေကပြန်လည်ရောက်ရှိလာခဲ့ပြီးတော့ရေလန်းချောင်းတွေကိုလည်းပိတ်ဆို့ကာအလောင်းကိုမရရအောင်ဆယ်ယူတဲ့အချိန်ရောက်မှသာကျောက်တုံးနေကြတဲ့မှာညက်နေတဲ့မမိုးစနေရဲ့ရုပ်အလောင်းကိုရရှိခဲ့ကြတာလည်းဖြစ်ပါတယ်။ဒါပေမဲ့ဆယ်ယူရရှိတဲ့အချိန်မှာတော့မမိုးစနေရဲ့ကျိုးချီထားတဲ့လက်နေရာမှာအသားတွေတောင်ပဲ့ထွက်နေပြီးတော့တညာလုံးရေစီးထဲမှာရုပ်အလောင်းကိုထားထားရတာကြောင့်အဝတ်အစားတွေလည်းမရှိတော့ပဲလက်နေရာကလည်းတော်တော်လေးကိုပျက်စီးယူရင်းနေတာကိုမြင်တွေ့ခဲ့ရပါတယ်။မမိုးစနေကတော့ကွယ်လွန်သွားခဲ့ချိန်မှာတော့မှရုပ်အလောင်းကိုချီနှောင်ခံထားရတဲ့အတွက်ဒီဗီဒီယိုကိုမြင်ရတဲ့သူတိုင်းကစိတ်မချမ်းမြေ့ဖြစ်ပြီးတော့သူမကိုတနာနေခဲ့ကြရပါတယ်။မမိုးစနေတယောက်ဘဝဆက်တိုင်းဒီလိုဖြစ်ဆိုးမျိုးနဲ့မကြုံရပါစေနဲ့လို့ဆုတောင်းပေးလိုက်ပါတယ်ရှင်။